Excel မှာသုံးဝင်တဲ့ formula တွေအကြောင်းပြောပြသွားမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ဒီမှာကျွန်တော် Microsoft Excel မှာသုံးဝင်တဲ့ formula တချို့ရေးပြထားပါတယ်။အဲ့တော့ဒါလေးကိုကျွန်တော် screenshot ရိုက်ထားလို့ရပါတယ်။အဲ့တော့ဒီမှာကျွန်တော် Excel ထဲဝင်လိုက်မယ်။ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ရဲ့ဒီကျွန်တော်ရဲ့ဒီလစဉ်အရှုံးမြတ်စီးရင်လေးပေါ့နော်။ဒါတော့မှာဆိုရင်ကျွန်တော်ရဲ့ထုတ်ကုန် level ရှိမယ်ပြီးအရောင်ရှိမယ်ပြီးလို့ရှိရင်သူရဲ့ရက်စွဲရှိမယ်ပြီးလို့ရှိရင်ဒီမှာသူရဲ့အရေးအတွက်ရှိမယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီ computer ကိုဝယ်လိုက်တဲ့ဈေးပြီးလို့ရှိရင်ဒီဘက်မှာရောင်းတဲ့ဈေးပေါ့အဲ့တော့ကျွန်တော်ဒါတွေကိုဒီ total တွက်မယ်စုစုပေါင်းတန်ဖိုးတွေတွက်မယ်ပြီးလို့ရှိရင်အများဆုံးတန်ဖိုးတွေရှာမယ်အနည်းဆုံးတန်ဖိုးတွေရှာမယ်ပြီးလို့ရှိရင် average ဒီပြည့်မြတ်တန်ဖိုးတွေရှာမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီကျွန်တော်ဝယ်တဲ့စုမောမာနတွေရှာမယ်ပြီးကျွန်တော်အမြတ်စင်းနဲ့တွက်မယ်ပြီးရင်ဒီမှာဝယ်ယူမှုရာခိုင်နှုန်းပေါ့ကျွန်တော်ရာခိုင်နှုန်းနဲ့တွက်ကြည့်မယ်ဟုတ်ပြီကျွန်တော်ဒါတွေကို formula တွေသုံးပြီးလုပ်ပြပါတော့ပါအဲ့တော့ပထမဆုံးဒီ sum formula ပေါ့နော်ဒီပေါင်းတဲ့ formula တွေတစ်ချက်ပြပေးမယ်အဲ့တော့ဒီမှာဆိုရင် simple sum formula ပေါ့နော်ဒါပါလဲဆိုတော့ကျွန်တော် union ပေါင်းတာပေါ့နော်ပေါင်းတဲ့ formula မှာဆိုရင်ကျွန်တော်တို့ဒီမှာဒီ formula လေးကဘယ်လိုလုပ်လဲဆိုတော့ဒီမှာဆိုရင်အဲ့တော့ကျွန်တော်တို့ဒီမှာဒီကျွန်တော်ရဲ့ပစ္စည်းအရေးအတွက်ကို total ပေါင်းနေတယ်ပေါ့နော်ဒီအားလေးပေါင်းတော့ကျွန်တော်ပေါင်းမယ်ဆိုရင်မှာကျွန်တော် calculator သုံးမယ်ဆိုရင်ဒီလိုအရေးအတွက်နည်းနည်းဆိုရင်ကိစ္စမရှိဘူးတို့ကဒီပစ္စည်းတွေကရမ်းများလာပြီကျွန်တော်ရဲ့စဉ်းစားရလုံးမများလာပြီဆိုလို့ရှိရင်ကျွန်တော် calculator မသုံးတော့ဘူးအဲ့ဒီ Excel မှာပါတဲ့ formula ကိုသုံးမယ်ပေါ့နော်အဲ့တော့ဘယ်လိုသုံးလဲဆိုတော့ဒီမှာဆိုရင်ဘာသုံး simple calculator မှာတို့ကဘယ်လိုလုပ်ရလဲဆိုရင်ကျွန်တော်ဒီ total အောက်မှာဒါလေးကို click ချက်နေလိုက်မယ်ကျွန်တော်ရွေးမယ် save ကိုလေးနေလိုက်မယ်ပြီးလို့ရှိရင်ဒီမှာ formula ပါထဲမှာ equal ပြီးလို့ရှိရင်ဒီမှာ column D မှာရှိတယ်ကျွန်တော်ဒီမှာ row number 2မှာရှိတယ်သူ့ကိုတော့ကျွန်တော်ဒီ save ကိုလေးကို D2 မှာရွေးလိုက်မယ်ဆိုလို့ရှိရင်ဒီမှာ equal ချလိုက်ရင်ဒီမှာ D2 လို့ပေါ်ပါတယ်အဲ့တော့ပြီးလို့ရှိရင် D2 ပြီးရင်ပေါင်းမယ်ပေါ့နော်ပေါင်းမယ်ဆိုရင်ပေါင်းပြီးရင်နောက်လည်းဒီမှာ D3 ဒါကိုပေါင်းမယ်ပြီးလို့ရှိရင်ပေါင်းထပ်နေမယ်ပြီးရင်ဒါလေးကိုလည်းထပ်နေလိုက်မယ် D4 ရော keyboard ကနေဒါမျိုး D5 ပေါင်း D6 ပေါင်း D7 အမျိုးတောက်လို့ရပါတယ်အဲ့တော့ဒီမှာ D8 ပေါင်း D9ဟုတ်ပြီကျွန်တော်ပေါင်းရတဲ့ရလက်ကိုရပြီဆိုလို့ရှိရင် enter တစ်ချက်နဲ့ဒီပါဟုတ်ပြီဒါဆိုရင်တော့ဒီနေရာမှာကျွန်တော်ရဲ့ဒီ total ပေါ့နော်ဒီ2မှာရှိတဲ့ segment ကနေဒီ10မှာရှိတဲ့ segment ကိုသူကပေါင်းပြီးတော့ပါအဲ့တော့ဒီမှာသူရဲ့ဟောရလဲရပါပြီအဲ့တော့ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီပေါ်မှာသူ့ရဲ့ဒီကျွန်တော်သုံးလိုက် formula ကိုပြပါတယ်ဒါတော့ကျွန်တော်ဒီ simple formula ပေါ့နော်ဒီ formula ကိုသုံးတာပါပဲပြီးရင်ကျွန်တော်ကအဲ့လိုလောက်ရတဲ့အချိန်ကြာတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီမှာ auto sum button လေးပါပါတယ်Microsoft Excel မှာတော့ဘယ်လိုလဲဆိုတော့ဒီမှာဟုတ်ပြီကျွန်တော်ဒါကိုပြန်ဖြတ်လိုက်မယ်။ဟိုည auto sum button ဘယ်လိုသုံးလဲဆိုတော့ကျွန်တော်ရဲ့ပေါင်းမဲ့ဒီ D2 ကနေ D10 အထိပေါင်းမဲ့ဆိုရင်ဒါလေးကိုဖြတ်ဆွဲချလိုက်မယ်ပြီးလို့ရှိရင် home နဲ့က editing နဲ့မှာ auto sum ဆိုတာရှိပါဒါဆိုရင်တော့သူ့ရဲ့အောက်မှာ total နေရာမှာ45ဆိုပြီးပေါ်လာအောင်ကျွန်တော်ရဲ့ပေါင်းလာပါနော်။ဟုတ်ပြီဒါတော့ကျွန်တော် auto sum လုပ်နေကြပါပြီးလို့ရှိရင်နောက်တစ်ခုပြင် sum function ကျွန်တော်ဒီမှာ sum function လည်းသုံးနေရပါတယ်ဒါဘယ်လိုသုံးလဲဆိုတော့ကျွန်တော်ဒီမှာဒါလေးကိုဒီ equal ရင်ချမယ် sum လို့ရေးမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ data တွေထည့်မယ်ပေါ့နော်အဲ့ဒါဘယ်လိုလဲဆိုတော့ဆိုရင်တော့ဒါကိုပြန်ဖြတ်လိုက်ပြီး equal နေမယ် s um ပြီးရင်ခွဲစားကျွန်တော်ပြန်နေပဲကြီးပေါင်းပါလဲကျွန်တော်ဒီမှာ d2 ကနေကျွန်တော်ကဒီd10 ဒီပေါ့နော်ပေါင်းပါဆိုလို့ရှိရင်ကျွန်တော် d2 ကိုဆက်ရွေးလိုက်မယ်ပြီးလို့ရှိရင် semicolon ည keyboard က semicolon နဲ့ဆက်ဖိလိုက်မယ်ပြီးလို့ရှိရင် d10 ဆိုရွေးပြလိုက်မယ်ပြီးလို့ရှိရင်ခွဲစားခင်းလေးပိတ်လိုက်မယ်ပြီးလို့ရှိရင်အနာနဲ့ total ရမှာဖြစ်ပါတယ်ကျွန်တော် down လိုက်မယ်ဆိုတော့ formula bar မှာဒီမှာဆိုရင်ကျွန်တော်ရဲ့သုံးတဲ့ formula ပြောင်းတော့ပြီဒါတော့ကျွန်တော်ဒီ sum function အသုံးပြုနေပါတော့ဒါလိုရရှင်ပေါင်းတာတွေပါပုံပြီးလို့ရှိရင်နောက်ကိုဒီမှာဆိုရင် subtract နှုတ်တာပါနော်နှုတ်တာတော့ကျွန်တော်ဒီမှာ equal လေးကိုသုံးမယ်ပြီးလို့ရှိရင် f2 ကနေကျွန်တော် e2 ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီမှာဒီကျွန်တော်ရဲ့ရောင်းရတဲ့ဈေးကနေပစ္စည်းဝယ်တဲ့ဈေးကိုဒီမှာဆိုရင်ကျွန်တော်50နဲ့ဝယ်လာတဲ့ပြီး90နဲ့ရောင်းလိုက်တဲ့အဲ့ဒီအမြတ်ကိုကျွန်တော်လိုချင်တယ်ဆိုလို့ရှိရင်ဒီမှာဒီ F2 ရဲ့ကနေကျွန်တော်တို့မှာ E ရဲ့ဒီမှာ line number 2မှာရှိတဲ့ E2 ကိုနှုတ်လိုက်မယ်မှာအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီထဲမှာကလေးတစ်ချက်ထောက်လိုက်မယ်ပြီးလို့ရှိရင် equal နှိပ်မယ်ပြီးရင်ကျွန်တော်တို့မှာ F2 ကိုရွေးမယ်ပြီးရင် minus A2 ပြီးလို့ရှိရင် enter နှိပ်လိုက်ဒါဆိုတော့ကျွန်တော်ရဲ့ဒီအမြတ်စင်းကိုရပါပြီဒီပါဆိုရင်ရောင်းဈေးတွေကနေကျွန်တော်တို့နှစ်ခုဝယ်စီပြန်လုပ်လိုက်ရင်ကျွန်တော်ရဲ့အမြတ်တဲ့စင်းကိုရပါပြီအဲ့တော့ကျွန်တော်တို့ဒီအောက်က high အတွက်ကောဆက်ပြီးတော့ကျွန်တော်အမြတ်စင်းလိုချင်တယ်ဆိုတော့ကျန်တစ်ခုချင်းစီလိုက်ပြီးတော့နှုတ်နေတော့ပါဘူးကျွန်တော်တို့ဒီမှာ copy ပွားရဲ့နီလီကိုသုံးပါမယ်အဲ့တော့ကျွန်တော်တို့ဒီမှာဒီ sequence ရဲ့ထောင်းတာလေးမှာ
ဒီအပေါင်းပုံစံလေးပေါ်လာပြီဆိုရင် click လေးကိုဖိပြီးတော့အောက်ကိုဆွဲချလိုက်ပါဟုတ်ပြီဒါဆိုတော့ကျွန်တော်ဒီမှာသူ့ရဲ့ formula တိုင်းသူကအောက်ကိုဆက်ဆင်းသွားမှာပါကိုဒီမှာဆိုတော့သူ့ရဲ့ formula တိုင်းအောက်ကိုဆက်ဆင်းသွားမှာပါကိုယ်တိုင်းလာပြီးတော့ပေါင်းနေကြမလို့တော့ပါဘူးအဲ့သူ့ရဲ့ဒီ copy ပွားအနေနဲ့ရှိရပါတော့အဲ့ကျွန်တော်ဒီမှာတစ်ခုချင်းစီ click ထောက်လိုက်တဲ့အချိန်မှာသူ့ရဲ့ဒီ formula ပါမှာကျွန်တော်သုံးတဲ့ formula ပေါ်ပါတယ်ဒီမှာဆိုရင်ဒီတစ်ခုအတွက်ဆိုရင်ဒီမှာဒီ F9 နဲ့ကနေ E နဲ့နှုတ်ထားပါဒီမှာဆိုရင်လည်းသူ့ရဲ့ formula ပေါ်မှာလို့ပေါ်ပါတယ်ဟုတ်ပြီဒါတော့ကျွန်တော် subtract ပေါ်တော့နှုတ်တဲ့နည်းလေးပါပြီးလို့ရှိရင်တော့ကိုကျွန်တော် total purchase amount ကပါလဲဆိုတော့ကျွန်တော်ရဲ့ဒီဟိုကျော်စုစုပေါင်းဒီဝယ်တဲ့ပမာဏပေါ့နော်ကျွန်တော်တို့ဒီဘယ်လောက်ဝယ်လိုက်လဲဆိုတော့တွက်ချင်တယ်ဆိုရင်ဒီမှာကျွန်တော်ဒီဝယ်ဈေးနဲ့ဒီအရေးအတွက်ကိုမြောက်ပြရပါမယ်အဲ့တော့ပုံမှန်ဆိုတော့ကျွန်တော်ဒီမှာ935လူအလွယ်မြောက်လို့ရပါတယ်အဲ့တော့ဒါမဲ့ကျွန်တော်ရဲ့ဒီစဉ်းစားရရမ်းများလာပြီပစ္စည်းရတခုလည်းမဟုတ်တော့ဘူးဒီရာနဲ့ချီပြီးရှိတာပဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ calculator နဲ့သုံးနေအချိန်ကြာပဲအဲ့တော့ကျွန်တော်တို့ကဒီ Excel မှာပါတဲ့ formula ကိုလည်းသုံးပါမယ်အဲ့တော့ဒီမှာဆိုရင်စုစုပေါင်းဒီဝယ်ယူမှုစုစုပေါင်းပမာဏလို့ရှင်တယ်ဆိုရင်ဒီထဲမှာ click နေမယ်ပြီး equal ကျွန်တော်ဘာနဲ့ဗာမြောက်လဲဆိုတော့ဒီမှာ E1 E2 နဲ့ column D ရဲ့ row number 2ကိုမြောက်မယ်အဲ့တော့ဒီမှာ hello equal နေမယ်ပြီးရင်ဒါလေးကိုချက်နေမယ်ပြီးရင်မြောက်တာဘယ်လိုလဲဆိုတော့ကျွန်တော်ရဲ့ keyboard ကဒီ number shift ပေါ့နော် number shift ဒီလေးနဲ့ shift နဲ့တွဲနေလိုက်ပါ asterisk sign လေးပါဒီလို star sign လေးပါပြီးလို့ရှိရင်တော့ဝယ်ဈေးနဲ့မြောက်လိုက်မယ်ပြီးရင် enter set ခေါက်လိုက်မယ်ဒါဆိုတော့ကျွန်တော်ဒီမှာဝယ်ယူမှုစုစုပေါင်းပမာဏကိုရပါပြီဒါဆိုရင်သူ့ရဲ့ဒီပစ္စည်းတွေရေထွက်နဲ့သူ့ရဲ့ဝယ်ဈေးကိုမြောက်လိုက်တာပါပြီးရင်ကျွန်တော်ဒီကအောက်က height အတွက်ပါလုပ်ချင်တယ်ဆိုရင်ဒါလေးကိုစနလိုပဲတစ်ချက်ဆွဲချလိုက်မယ် click လေးပြီးတော့ဒါဆိုရင်ကျွန်တော်အောက်ကကျွန်တော်ရဲ့ product တွေအတွက်ပါရပါပြီအဲကျွန်တော် calculator မသုံးဘဲနဲ့ကျွန်တော် formula လေးကိုသုံးလိုက်တာပါကိုပြီးလို့ရှိရင်တော့အခုပါလဲဆိုတော့ဒီမှာ maximum နဲ့ minimum ချောင်းပြပြရမယ်ကျွန်တော်ဒီမှာကျွန်တော်ရဲ့ဒီအရေးအတွက်တွေရောင်းဈေးတွေဝယ်ဈေးတွေကနေကျွန်တော်တို့အနည်းဆုံးနဲ့အများဆုံးနဲ့ကြည့်ချင်တယ်ဆိုလို့ရှိရင်ဒီမှာ flow ကြည့်အောင်လဲဆိုတော့ဒီမှာဒီ maximum ဆိုတဲ့နေရာလေးမှာပေါ့နော်ဒါလေးကိုဆက်နှိပ်လိုက်မယ်ပြီးလို့ရှိရင် grade နှိပ်မယ်ပြီးရင် M A H ဝင်စားအဲကျွန်တော်ဘယ်ထက်ကနေဘယ်အထိတွင်ကဘယ်အထိယူမှလဲဆိုတော့ကျွန်တော်ဒီမှာဒီ2ကနေဒီ10နဲ့ကဒီအများဆုံးလို့ချင်တယ်ပေါ့နော်အများဆုံးကဘာလဲဆိုတော့သိချင်တယ်ဆိုရင်အဆုံးဒီ2ကိုရွေးလိုက်မယ်ပြီးရင်ဒီဘုတ်က semi comma လေးကိုနေလိုက်မယ် semi colon လေးကိုပြီးရှင်ဒီ10ဆိုပြီးရွေးလိုက်မယ်ပြီးရင်ဝင်ပိတ်လိုက်ပါပြီးရင် enter ခေါက်လိုက်တော့ဆိုတော့ကျွန်တော်ဒီအရေးအတွက်အများဆုံးပမာဏကိုရပြီပေါ့နော်အဲ့တော့ဒီမှာဆိုရင်အများဆုံးက9ပါအဲ့တော့သူကဒီမှာ9လို့ပြပါတယ်အဲ့တော့ကျွန်တော်ဒီမှာ maximum နဲ့လို့ပဲကျွန်တော်ဒါလေးအကုန်လုံးလိုက်ပြီးတော့ဒီ maximum formula သုံးနေကြမလို့ပေါ့ဒါလေးကို set clip ဘာဝင်နေပေါ်လာပြီဆိုရင်ဒါလေးကိုဆွဲချလိုက်ပါဒီမှာဆိုတော့ဒီရောင်းစေးရဲ့ maximum ပေါ့နော်အများဆုံးပမာဏကိုပြရတယ်ပြီးရင်ဝယ်ရင်းစေးရဲ့အများဆုံးပမာဏကိုလည်းဒီမှာပဲပြပါပါအပြင်မှာအရေးအတွက်စမ်းမှလည်းအဲ့လိုပဲကျွန်တော်ဒါရေးအတွက်ပေါင်းနေတယ်ဆိုရင်လောစနာဒီမှာ formula သုံးထားပါတယ် sum formula လေးကိုသုံးထားတယ်ပေါ့နော်အဲ့ဒါလေးကနေကျွန်တော်ဒီ purpose ဆက်ဆွဲချလိုက်မယ် operator ဆိုတော့ဒီရဲ့ဒီဝယ်ဈေးရဲ့လူပေါင်းညာလက်ကို total ကိုတွက်ပေးပါတယ်ပြီးရင်ရောင်းဈေးရဲ့ total ကိုလည်းဒီမှာရမှာဖြစ်ပါတယ်ပြီးလို့ရှိရင် minimum မှာလည်းအဲ့လိုပဲဒီမှာရွေးလိုက်မယ်ပြီးရင် equal နှိပ်မယ် M I N ပြီးလို့ရှိရင်ဝင်စားလေးနဲ့ဟိုဒီမှာ D2 ကနေ sim colon D10 ဒီပေါ့နော်အဲ့ထဲကကျွန်တော်ရဲ့အနည်းဆုံးပမာဏကိုရှာနေတယ်ဆိုရင်အနာခေါက်လိုက်ပါလို့ဆိုတော့ကျွန်တော်ဒီထဲမှာအနည်းဆုံးကတော့နံပါတ်2ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်2လို့ပြပါတယ်အဲ့တော့ကျွန်တော်ဒါလေးကို click ပြီးတော့သွားလိုက်မယ်ဟိုကျွန်တော် Microsoft Excel ရဲ့အသားချက်ကအဲ့ဒါပါပဲကျွန်တော်ရဲ့ formula တွေကိုထပ်ခါလုပ်နေကြမှာလို့ပေါ့ဒီမှာရှိရဲ့ဒီ copy point နေလေးကိုသုံးပြီးတော့ formula တစ်ခါသုံးပြီးတော့လူရဲ့နေရာမှာပြန်ပြီးသုံးလို့ရအောင်ပြီးရင် average ကကျတော့ကျွန်တော်ဒီဖြန်းမြပါနော်ဖြန်းမြဘယ်လောက်ရှိလဲဆိုတော့ရှာတာပါ average တင်ဒီနေရာမှာ equal နေမယ်ပြီးရင် average ပြီးရင်ဆိုတော့မှာD2 နဲ့ D2 ကနေ D10 ဒီ average ကိုလိုချင်တယ်အဲ့တော့ NFA မှာပြီးရင် enter ခေါက်လိုက်အဲဆိုတော့ကျွန်တော်ရဲ့ average က5လို့ပြပါတယ် average မှာလည်းအဲ့လိုပဲကျွန်တော်ဒီဝယ်ဈေးရောင်းဈေးတွေ average ကိုသိချင်ရင်ဒါလေးကို checklist ဆွဲချပါလိုက်ပါဟုတ်ပါပြီဒါဆိုတော့ရပါပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်ဝယ်ယူမှုပမာဏစုစုပေါင်းရင်တန်ဖိုးလိုချင်တယ်ဆိုလို့ရှိရင်ဒါလေးကိုတစ်ချက်ဒီဖက်ထိဆွဲလိုက်ပါပေးဆွဲလိုက်မယ်ပြီးရင်သူရဲ့အနည်းဆုံးအများဆုံးပမာဏလိုချင်တယ်ဒါလေးကိုဆွဲလိုက်မယ်ပြီးရင်ဒီမှာဆိုလည်း minimum ဆွဲလိုက်မယ် average တဲ့အဲ့လိုပဲ
Hobby the Massenjoy and Miasiati, a year to Kuzabe, the Janzi and you were zero no tele, a year to Kuzabe Pianava, and the Supa and Miasio Lugenet. The Konakulo young like the Miasio Lugenet solution. Very the Konakulo young like the city and Nitoria, we like the manner norm of the Dalio. From the leadership champion like me, the Quay, the F2 ne, Meow me, T2 ne, Meow Tia, the Getty, Supa, where you move mana, no one, G2 or no man. Pilusin and that's a call like it. Thousand majority, Miasi, Supa, Miasi, Ya, Masa Kunokulon, the Pamana Gajoya, with Zine, Kunokulon with Hypermana, Pilusin, Yuzara, no young like Luya like the Miabona, than little artist such a like me, or Shahai Dorna. The most specialized in our value like John Mawari, you see, not cool, and good my Jaga no more, no percentage of Piatin, Dario, but I am Piatin solution in the mar, or better way like the way you move mana Jaga no Piatin solution. The Masoin, the protector soin, Teria Supan, for you move mana de Gani, 2 years the Miazon Tamu, Sabia, the Masoin, collection name being equal charming. In Tiani, Tau Summers of Pastel name being, Tavil signing name being G, Tavil sign name, Persian 2 years the Niapide Sunday could be like Massimaniaga, Sunday Persian and not Shakora. With a senator, the broader year where you meet a kind of Yawi, general operation in Dalio. Previous switch aliver, Tasanajero were the Romana name Yala Yakanuni Piano, Imasoin, Gawadi, Romana and Yazan with happy to Jamalo to at the Yagan Piavale, to change the Mazan to brush Shikuzo to Rayano, name Yala Piavale, Hobita, the calculator Mene, formula you to be read to any leader. The Masoin, the number dim near Masologin Joe, the sequoia number boost, Tevia, Medimasoin, or the sequel of Nila Masologin. Tipoga Palima, name box Lima 2 years second name of Piavale. The second name of Solution, Matario Chandame, Masona, I yet, when the Maship at the I do Lupiae, Timasoile, E. never down a Masoima, E10 of Piavale, Taratory, Sequody and Maniba, Joria di Formula Ma, Go Lome, Sequody and Mount Lupale, Tamajoy. Like a pig and my watch by Hobby in a video love power. The video the Jewish likely pick the Japan, now let him put the Yazimajara the middle of the Luch and a live so scholar pick the Yavaka. We are much to the Maya, now we have the Javame.